အားလုံးပဲမင်္ဂလာပါခင်ဗျာကျောင်းရေးတူရှင်တွေကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြမှာကတော့မိမိတို့ရဲ့ဖုန်းထဲမှာနံပါတ်1အနေနဲ့ internet setting ရှင်းတဲ့နည်းလမ်းလေးပဲဖြစ်ပါတယ်နံပါတ်2 internet line ကောင်းအောင်ရှင်းတဲ့နည်းလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုဖိုင်လေးကိုစောင့်အောင်ကြည့်ပြီးတော့တောင်းဆိုပါတယ်ခင်ဗျာမိမိတို့ဖုန်းထဲမှာ setting ဆိုတဲ့ icon လေးပါပါမယ်ဒီလိုပေါ့နော်ဒီလိုဒါတော့လေးနဲ့ပေါ့နော် setting ဆိုတဲ့ icon လေးပါမယ်ဒါမှမဟုတ်ဒီအပေါ်ဘားတန်းကိုဆွဲချလိုက်လို့ရှိရင်လည်းဒီညဘက်တောင်းသားလေးမှာပါတာပေါ့နော်အဲ့ setting icon ပုံစံလေးအဲ့အထက်ကနေ setting လေးကိုတွန်းရင်လည်းရပါတယ်ဒီလိုမှမတွန်းချင်ဘူးဆိုရင်ဒီလိုဖုန်းထဲမှာပါတယ်ဒီ original setting ထဲကဝင်လို့ရှိရင်လည်းရပါတယ်အဲ့ဒါကိုကျွန်တော်မသိသေးတဲ့သူတွေအတွက်အသေးစိတ်ရှင်းပြပေးတာဖြစ်တဲ့အတွက်သိတဲ့သူတွေလည်းသိခံပြီးတော့ဗီဒီယိုကိုဆုံးအောင်ကြည့်ပေးတော့ဖို့တောင်းဆိုပါတယ်ကျွန်တော်ဒီ channel မှာဤပညာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတာဖြစ်တဲ့အတွက် like share subscribe လေးလုပ်ပေးဖို့တောင်းဆိုပါတယ်ဒီလိုအပေါ်မှာဒီညဘက်တောင်းတာလေးမှာပေါ့နော်ဒီလိုဓာတ်သွားပုံစံလေးအဲ့ဒီထက်ကဝင်လိုက်ရင်လည်းရပါတယ်ဒီလို setting ထဲကိုရောက်ပြီဆိုတာနဲ့ using and cellular network ဆိုတာတွေ့မဲ့အဲ့ဒီထဲကိုဝင်လိုက်မယ်ခုကျွန်တော်ဖုန်းထဲမှာစင်ကတ်နကတ်ထည့်ထားတဲ့အတွက်ကျွန်တော်တော့အပေါ်ကစင်ကတ်ကိုပြင်ပြမှာဖြစ်ပါတယ်မိုက်တင်စင်ကတ်ကိုပေါ့နော်တကယ်ချင်းဒီမှာလည်းဖုန်းထဲမှာစင်ကတ်နကတ်ထည့်ထားလို့ရှိရင်ခုကျွန်တော်ပြင်တဲ့နီလန်လေးအတိုင်းလုပ်ကြည့်ပါအဲ့လိုစင်ကတ်ထဲဝင်လိုက်ပြီးချင်းဒီမှာ data roaming ဆိုတာကတော့သူ့ကိုပိတ်ထားလို့ရှိရင် line ကောင်းမှာမဟုတ်ပါဘူးဖွင့်ထားလို့ရှိရင်တော့ line ကောင်းမှာဖြစ်ပါတယ်အဲဒါကြောင့် data roaming ကိုဖွင့်ထားပေးပါနောက်တစ်ခုကဒီမှာ asset pointing ဒါကတော့အဓိကပေါ့နော်ဒီ asset pointing ကိုကျွန်တော်တို့ delete ထားသည်ဖြစ်စေသူကိုပိတ်ထားသည်ဖြစ်စေ internet line တက်မှာမဟုတ်ပါဘူး internet line ဖွင့်လို့ရှိရင်လည်းတက်မှာမဟုတ်ပါဘူးအဲဒါကြောင့်သူကိုပိတ်ထားလို့ရှိရင်ဖွင့်ပေးပါဒါမှမဟုတ် delete ထားလို့ရှိရင်သူကိုပြန်ပြီးတော့ restart လုပ်ပေးပါ restart လုပ်လိုက်လို့ရှိရင်ပြန်ပြီးတော့အဲ့ asset point တွေကပြန်ဖြစ်လာမှာဖြစ်ပါတယ်ဒါမှမဟုတ်ဒီညဘက်တောင်းတာလေးမှာအပေါင်းကိုနေပြီးတော့မိမိရဲ့ single က empty လား mighty လားပေါ့နော် mighty ဆိုရင်တော့ mighty net empty ဆိုတော့ empty net ပေါ့နော်အဲ့မှာနေနေရာမှာထည့်မယ်ပြီးတော့ APM မှာထည့်မယ် empty netအပေါ်တစ်ခုထည့်ပြီးဆိုတော့နောက်ထပ် user name မှာလည်းထည့်မယ် MPG net ပေါ့နော်အဲ့မှာဒီစာလုံးကိုအကြီးကြီးနဲ့ရတယ်အသေးကြီးလည်းရတယ်ဟုတ်ပြီပြီးလို့ရှိရင်အပေါ်မှာကျွန်တော်တို့စစ်ဆိုတာကိုနှိပ်ပေးလိုက်ရုံပါပဲအဲဒါချင်း MPG net ပေါ့နော်ဒီမှာ on ထားပေးတယ်အစိမ်းရောင်လေးဖြစ်နေတယ်နော်ဒါ on ထားပေးတယ်ဒါမှမဟုတ်အစိမ်းရောင်လေးမဖြစ်ဘူးဆိုရင်တော့ပိတ်ထားတာပေါ့နော်ဒီလိုအစိမ်းရောင်လေးနှိပ်ထားပေးပါ on ထားပေးပေါ့နော် on ထားပေးမှသာလျှင်မိမိတို့ရဲ့ internet line ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဗီဒီယိုဖိုင်လေးကိုကြိုက်နေတင်မယ်လို့ထင်ပါတယ်